အားလုံးမင်္ဂလာပါတော့1ကနေပြန်လည်ကြိုဆိုပါရစေကျွန်တော်အခုဒီ Photoshop မှာပေါ့နော်ဒီလိုမျိုး disperation effect လေးကိုကျွန်တော်လုပ်ပြပေးမယ်ဆိုတော့အဲ့ဒါကအရန်လွယ်ပါတယ်အဓိကတော့ကို့မှာ brush ပေါ့နော်အဲ့တော့ brush လေးတွေများများလေးရှိထားဖို့တော့လိုပါတယ်အဲ့ brush တွေကိုကျွန်တော်ဘယ်မှာသွား download လုပ်လို့ရလဲဆိုတော့လေကျွန်တော်တို့ဒီမှာ brusheasy.com ဆိုတာရှိတယ်ဒါမှမဟုတ်လို့ရှိရင်လည်းဒီ tutorial လုပ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့က particle ပေါ့နော် particle brush ဆိုတဲ့ဟာလေးလိုပါတယ် brush တွေကတော့မျိုးစုံရှိတာပေါ့နော်ဒါပေမဲ့ဒီ particle brush တွေကပို့ပြီးတော့အဆင်ပြေပါတယ်အဲ့တော့အဲ့မှာ particle brush free download ဆိုပြီးတော့ရိုက်ရှာလိုက်ပေါ့နော်ပြီးသွားရင်ဒီ brusheasy.com ထဲမှာသွားပြီးတော့ download လုပ်ပေးရမယ်အဲ့တော့ဒီထဲမှာ download လုပ်ဖို့ဆိုရင်ကျွန်တော် VPN လေးခံထားဖို့တော့လိုလိမ့်မယ်ဒီတိုင်းဝင် down လာကျွန်တော်လေးဒီ VPN မှာခံမဲနဲ့ဝင် down ကြည့်တာအဆင်မပြေကြတော့ဒီထဲကိုကျွန်တော် VPN လေးခံပြီးတော့ဝင်လိုက်ပါဝင်ပြီးသွားရင်ကျွန်တော်တို့အဲ့မှာကိုသုံးနေတဲ့ brush 3-4မျိုးလောက်ပေါ့နော်3-4မျိုးလောက်ကိုကျွန်တော်တို့ဒါ download လုပ်ထားစေချင်ပါတယ်ကျွန်တော်ဒီမှာတော့2ခုလောက်ပဲသုံးပြပေးသွားမယ်2ခုဆိုမဲ့သူ့ရဲ့အထဲမှာကျွန်တော်တို့အများကြီးပဲစုပေးထားတာပေါ့နော်အဲ့တော့ဒီမှာကျွန်တော် like တော့ဝင်ပေးပါအဲ့တော့ brusheasy.com ထဲမှာလည်း download ရတယ်ဒီလိုမျိုးတခြားအပြင် website ကနေ download မယ်ဆိုလည်းရပါတယ် brusheasy.com ထဲမှာသွားပြီးတော့ brusheasy website ထဲမှာသွား download မယ်ဆိုရင်တော့ဒီဟိုဟာလေးပေါ့ကျွန်တော် VPN ခံ down ဖို့တော့လိုလိမ့်မယ်ဒါတွေလည်း VPN တော့ခံရလိမ့်မယ်လို့ထင်ပါတယ်ဒီလိုဟာမျိုးတွေပေါ့နော်ဒီလိုဟာမျိုးတွေကိုကျွန်တော်တို့သုံးပေးလို့ရပါတယ်ဒီလို broken glass ပေါ့နော်ဖန်ခွဲစာဖန်ခွဲစာတွေလိုပြန့်လွင်နေတဲ့ပုံစံမျိုးကြီးလည်းကျွန်တော်ထည့်ပေးလို့ရပါတယ်ကျွန်တော်ဒီမှာဆိုလို့ရှိရင်ဒါအများကြီးပဲသုံးထားတယ်ပေါ့နော်brush 2မျိုးလောက်ကိုသုံးထားတယ်ဆိုတော့လေအဲ့ brush တွေကို download လုပ်ပြီးသွားရင်တော့ raw file နဲ့ရလိမ့်မယ်ဒီလို raw file လေ raw file ကိုဖြည့်ချပြီးလို့ရှိရင်ဒီလို brush လေးထွက်လာလိမ့်မယ်ဟုတ်ပြီနော်အဲ့တော့အဲ့ဒါကိုဘာလုပ်မလဲဆိုတော့ Photoshop လေးကိုဖွင့်ချပေးရမယ်အရင်ဆုံး Photoshop ကိုဖွင့်ကိုသုံးမဲ့ကိုဒီ disperation effect လုပ်မဲ့ဓာတ်ပုံလေးကိုအရင်ဆုံးတပုံလောက်ပေါ့နော်ဒီ Photoshop မှာဖွင့်ထားပေးပါဖွင့်ထားပြီးတော့လို့ရှိရင်ကျွန်တော်တို့ဆောနာ brush တွေကိုဖွင့်ချပေးရမယ်နော်ဘယ်လိုဖွင့်ချမလဲဆိုတော့အဲ့တော့ကျွန်တော်တို့ download လုပ်လိုက်တဲ့ဒီ brush တွေက raw file နဲ့ရမယ်အဲ့ raw file ကိုကျွန်တော်တို့ကဒီကို download လုပ်ထားတဲ့သက်ဆိုင်ရာနေရာမှာ right click ထောက်ပြီးတော့ extract here နဲ့ဖြည့်ချလိုက်အခုလို brush လေးထွက်လာလိမ့်မယ်ဒါတစ်ခုတည်းမဟုတ်ပါဘူးသူထဲမှာအများကြီးပဲ design တွေရှိပါတယ်နော်အဲ့တော့ဒါကိုကျွန်တော်ဖွင့်ချဖို့ဆိုရင်ဒီ brush ပေါ် right click ထောက်ပြီးတော့ open နဲ့ဖွင့်ချပါဟုတ်ပြီနော်အဲ့လိုမျိုးရပြီဆိုရင်နောက်တစ်ခုလည်းအဲ့လိုပဲ right click open နဲ့ဖွင့်ချပါဒါဆိုရင် keyboard ကကျွန်တော် B ကိုနှိပ်ပြီးတော့ brush 2ယူကြည့်မယ် right click ထောက်ကြည့်မယ်ကျွန်တော်ဒီအောက်မှာဒါကျွန်တော်ဆောနာဖွင့်ထားတဲ့ brush တွေအကုန်လုံးပွင့်လာပါလိမ့်မယ်ဒီလိုမျိုးအမှုံလေးတွေအမြင်လေးတွေပေါ့နော်ဆိုတော့အဲ့ဒါတွေကအခု disperation effect လုပ်တဲ့အခါမှာပို့ပြီးတော့သုံးလို့ကောင်းပါတယ်ရမယ်ထင်ပါတယ်နော် okay တခြား brush design တွေလည်းဒီ disperation ဖတ်မှာသုံးပေးလို့ရပါတယ်အဲ့တော့ကျွန်တော်အရင်ဆုံးဒီပုံလေးကိုထွဲပါမယ်ကြိုက်တဲ့ပုံလုပ်လို့ရပါတယ် theory လေးရှိပါတယ်အဲ့ theory လို့ကျွန်တော်ပြောပေးမယ်အဓိကသုံးရမှာက layer mask ရယ် liquify ရယ်ဒီ brush 2ရယ်ပေါ့နော်အဲ့ဟာလေးတွေပေါ့အဲ့ဒါတွေကျွန်တော်အဓိကသုံးသွားပါမယ်ဆိုတော့ကျွန်တော်ဒီမှာပုံလေးကိုအရင်ဆုံးထွဲမယ်ကိုကြိုက်တဲ့ပုံသုံးလို့ရပါတယ်သဘောတရားကတော့အတူတူပါပဲ theory သိသွားရင်ရပါပြီကျွန်တော်ဒီလောက်ထိယူသွားလိုက်မယ်ပေါ့နော်โอเคဆိုတော့ကျွန်တော်ဒီဟာကိုအပြင်ကနေဒါပန်တူးနဲ့ထွင်တာနော်ပြီးသွားရင်ကျွန်တော် control enter ခောက်မယ် control enter ခောက်ပြီးသွားရင်ဒီတိုင်းမထားသေးဘူးဒီတိုင်းတန်းပြီးတော့မထွင်ဘူးပေါ့နော်ဘယ်လိုသွားမလဲဆိုတော့ select ထဲက refine at ထဲကိုသွားမယ်ကျွန်တော်အနားသက်လေးတွေကိုကျွန်တော်ဒီနားလေးမှာဆောနာဆိုရင်နှာခမ်းမွေးဒီနေရာလေးတွေမှာကျွန်တော်တို့အမြင်လေးတွေရှိအဲ့ဒါလေးပြန်ယူမယ်ပြီးရင်သူ့ရဲ့ဒီအနားသက်လေးတွေကဝါးတာဖြစ်တဲ့အတွက်ဝါးတဲ့ပုံစံနဲ့လေးရကြတာဖြစ်တဲ့အတွက်ကျွန်တော်ဒီမှာ refine at ထဲကိုဝင်ပြီးတော့ဒီမှာ bina လေးတွေ brush tool လေးနဲ့နည်းနည်းစီလိုက်ပို့ပေးပါမယ်ဒါဆိုဒီလိုမျိုးလေးရလာပြီနော် okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာ output ဆိုတဲ့နေရာမှာကျွန်တော်တို့ဒီ selection ပေါ့နော် selection ဆိုတဲ့ဟာလေးထားမယ်ထားပြီးတော့ okay နှိပ်မယ်ပြီးတော့ကျွန်တော်မူရင်းပုံတွေရနော်မူရင်း layer တွေကနေ control J နဲ့ပွားထုတ်လိုက်ပါမယ်ဒီအောက်ကပုံကိုတော့ကျွန်တော်တို့ဘာလုပ်မလဲဆိုအဲ့နေရာလေးကိုကျွန်တော် rectangular marquee 2နဲ့ selection ပေးပြီးသွားရင် shift က F5 ကနှိပ်ပါအဲ့မှာကျွန်တော်တို့ CC
ဘာရှင်းသုံးတဲ့သူတွေဆိုရင်ပေါ့နော်ဒီ content use ဆိုတဲ့နေရာမှာ content aware ဆိုတဲ့ဟာလေးရှိပါတယ်အဲ့ဒါကကျတော့ကို selection ပေးလိုက်တဲ့ area ရဲ့ဘေးနားပတ်ဝန်းကျင်မှာရှိတဲ့အသားလေးတွေနဲ့သူကနီးစက်ရအသားလေးတွေနဲ့အစားထိုးသွားမယ်ပေါ့နော်ဒါဆိုရင်ကျွန်တော် okay နှိပ်လိုက်မယ်ဒါဆိုရင်ဒီပုံပျောက်သွားလိမ့်မယ်ဘေးကနီးစက်ရအသားတွေနဲ့သူအစားထိုးပေးသွားပါလိမ့်မယ်ဒါဆိုပေါ်ကကျွန်တော်တို့ထွင်းထားတဲ့ပုံရပြီးအောက်က background ပေါ့နော် okay ကျွန်တော်ကဒီပုံလေးကိုကျွန်တော်အလယ်လောက်ကိုဆွဲလာမယ်ဟိုဘက်ဒီဘက်လှန်လိုက်မယ်ပေါ့ control D right click ပြီးတော့ရင် flip horizontal နဲ့ဘယ်ပြန်ညာပြန်လှန်လိုက်မယ်ကျွန်တော်ဒီအလယ်လောက်မှာထားမယ်ဒီညာလေးဖြောက်မှာဆိုတော့လေအဲ့တော့အောက်ခံ background ကိုလည်းကျွန်တော်ကဖြောင်းပြန်လေးလှည့်ကျင်တယ်အဲ့တော့ဒီ background layer ကို double click နှိပ်ပြီးတော့ lock ဖြုတ်လိုက်မယ် double click နှိပ်ပြီးတော့ရင် enter ခောက်ပါပြီးရင် control D right click flip horizontal နဲ့ဒီလိုသွားလိုက်မယ်ဟုတ်ပြီနော်အဲ့တော့အဲ့မှာကျွန်တော်စပြီးတော့သုံးပါတော့မယ်အရင်ဆုံး layer နှစ်ခုပွားရပါတယ် layer sorry တစ်ခုပါမူရင်း layer ရဲ့ပြီးတော့နောက်ထပ် layer ရဲ့ဘာနဲ့ပွားလိုက်လဲဆိုတော့ control J နဲ့ပွားလိုက်ပါတယ်နော်အပေါ်ဆုံး layer ကိုကျွန်တော်ဘာလုပ်မလဲဆိုတော့ layer mask အဖြူတက်ပေးပါမယ်ပြီးရင်ခဏလေးမျက်လုံးဖြောက်ထားပေးပါပြီးရင်အောက်က layer ကိုကျတော့ကျွန်တော်တို့ဘယ်ကိုသွားမလဲဆိုတော့ filter တွေကအဲ့မှာ liquify နဲ့ကိုသွားပေးပါမယ်နော် liquify နဲ့မှာကျွန်တော်ဒီပုံကို pixel တွေကိုကျွန်တော်တို့ရွေ့သွားအောင်လုပ်လို့ရပါတယ်အဲ့တော့ဒီမှာကျွန်တော်ဒီ tools လေးယူထားပါမယ် forward web tools တွေကလေးယူထားမယ်ဒီ brush size ရဲ့အကြီးသေးပေါ့နော်ဒီ tools ရဲ့ size အကြီးသေးကို keyboard မှာရှိတဲ့4000ခွင်အဖွင့်ပိတ်နေပေါ့ကျွန်တော်အကြီးသေးလုပ်လို့ရပါတယ်ဒါမှမဟုတ်လည်းဒီ brush size ဆိုတဲ့နေရာမှာအကြီးသေးလုပ်လို့ရတယ်အောက်က brush density ရဲ့ brush pressure ရဲ့ပေါ့နော်သူတို့ရဲ့ဒီ brush ရဲ့ပြင်းအားကိုလည်းလိုသလိုချိန်လို့ရတယ်ကျွန်တော်လောလောဆယ်ဒီမှာ80ကျော်လောက်ထားလိုက်မယ်ဗျာပြီးတော့ဒီမှာဖိဆွဲမယ် sorry အဲ့တော့ကျွန်တော်အရင်ဆုံးဘာလုပ်ကြအောင်မလဲဆိုတော့ okay ရပါတယ် fader တွေက liquify နဲ့ပြန်သွားလိုက်မယ်ကျွန်တော်ဒီမှာအကုန်လုံးကို100ထားလိုက်မယ်ဗျာပုံချုပ်ရင် control minus တော့မဟုတ် control plus နဲ့ချုပ်ချက်လုပ်လို့ရပါတယ်ဒီလိုမျိုးတွေပေါ့နော်ဒဲသွားတာတက်ဒီလိုမျိုးစောင်းလေးသွားပြီးတာပိုကောင်းတယ်ကျွန်တော်လောက်ရတာအဆင်ပြေတယ်ပို့ပြီးတော့ကြည့်ရကောင်းတဲ့ disperation effect ကိုရပါလိမ့်မယ် okay ဒီလိုပေါ့နော်ပြီးတော့ရင်ပါလို့ကျွန်တော် okay နေပါဒီလိုမျိုးရလိမ့်မယ်အဲ့ဒါကိုကျွန်တော်တို့က layer mask ထပ်တက်မယ် layer mask တက်ပြီးတော့ရင်ဒီ layer mask အကွက်ကိုထောက်ထားပြီးတော့ကျွန်တော်တို့ကအခုဆိုရင်ပုံတစ်ပုံလုံးဝင်သွားတာဗျာကိုလိုချင်တဲ့နေရာကိုပဲပြန်ဖော်မှာအဲ့တော့ဘာလုပ်မလဲဆိုတော့ဒီ layer mask ကိုအဖြူယူပြီးသွားတာနဲ့အဲ့ layer mask နေရာလေးတစ်ချက်နဲ့ control I နဲ့ပြောင်းပြန်လှန်ပလိုက်ဒါဆိုရင် effect ပျောက်သွားလိမ့်မယ်ကျွန်တော်ဆောင်းနာထည့်ခဲ့တဲ့ liquify effect ပျောက်သွားလိမ့်မယ်ကိုလိုတဲ့နေရာလေးကိုပဲကျွန်တော်ပြန်ဖော်မယ်ပေါ့နော်အဲ့ဒါပြီးသွားရင်ဒီ layer ကိုကျွန်တော်ခဏမျက်လုံးပြန်ဖြောက်ပြီးတော့အပေါ် layer ကိုပြန်ဖွင့်ပြီးသွားရင်ဒီ layer mask အကွက်ကိုထောက်ပါကျွန်တော်ဒီဘက်ပုံမထောက်ရအောင်နော်ဒီဘက်က layer mask အကွက်လေးကိုတစ်ချက်ထောက်ပါပြီးတော့ keyboard ကနေ B brush tool ယူပါပြီးရင်ကျွန်တော်တို့ right click ထောက်ပြီးတော့ဆောနာဖွင့်ချထားတဲ့ effect တွေပေါ့နော်ဟို brush တွေရှိတယ် brush design တွေရှိတယ်ကျွန်တော်အဲ့ဒါလေးတွေကိုယူပေးရမှာဖြစ်ပါတယ်ယူပေးပြီးတော့ကျွန်တော်တို့ဒီပုံကိုဖြောက်မယ်ပေါ့နော်ဘာနဲ့ဖြောက်မလဲဆို layer mask ကအဖြူယူထားရင်ကျွန်တော်တို့ဒီအပေါ်က foreground color ပေါ့နော်ဒီပေါ်က foreground color မှာအနက်ရောင်ယူထားပေးရပါမယ်စက်ညင်မှာ layer mask ကအဖြူဆိုရင်ကျွန်တော်အနက်ရောင်ချင်မယ် layer mask ကအနက်ဆိုရင်သူ့ပေါ်မှာအဖြူချင်မယ်ဘာနဲ့ချင်မလဲဆိုတော့အခုဒီ tutorial မှာဆိုလို့ရှိရင်ဒီ brush tool နဲ့သွားမယ်ပေါ့နော်အဲ့တော့ keyboard က B ကိုနှိပ်ပါအဲ့ brush size အကြီးသေးရလဲခွင်းစားခွင်းပိတ်နဲ့ပဲသွားပါတယ်ဒါမှမဟုတ်လို့ရှိရင်ဒီပေါ်မှာသွားပြီးတော့အကြီးသေးလုပ်လို့ရပါတယ်အဲ့ brush ကိုတော့မျိုးစုံသုံးမိမယ်ပြီးရင်ဒီလို dam မသုံးပြီးရင်လှည့်ပြီးတော့သုံးတာတွေပါကျွန်တော်လုပ်ပေးရမယ်ပေါ့နော်အဲ့တော့ opacity တရား flow တရားကျွန်တော်ထားပါမယ်အဲ့တော့အရင်ဆုံးကြီးမားတစ်ချက်တောက်လိုက်မယ်ဗျာ layer mask square ကိုထောက်တာနော် okay ဒီလိုတစ်ချက်ပြီးတော့ right click ထောက်ပြီးတော့တခြား brush တွေလည်းကျွန်တော်သုံးကြည့်ပါမယ်ဒီမှာတစ်ချက်များသွားတဲ့ထင်ဒီပပလေးပေါ့အဲ့လိုမျိုးလေးတွေကျွန်တော်လိုက်ဖြောက်မယ်ပြီးရင်ဒီမှာပုံရဲ့နောက်ဘက်မှာပေါ်နေတဲ့အတန်းကြီးကိုလည်းကျွန်တော်ပျောက်သွားအောင် brush မျိုးစုံနဲ့ကျွန်တော်လိုက်ပြီးတော့ဖြောက်ပါမယ်ပေါ့နော်ဒါတော့ကိုလိုတဲ့ပုံစံအနေထားပေါ်မူတည်ပြီးတော့လိုက်ဖြောက်လို့ရပါတယ်အဓိကတော့ brush 2သုံးတာလေးကိုဟိုကျွမ်းကျင်အောင်လုပ်ပေးပါနော်โอเคကျွန်တော်ဒီလို light ပေါ်လိုက်မယ်ဗျာတကယ်လို့ကိုကလက်လွန်သွားတာပါညာရှိတယ်ဆိုရင်ဒီမှာအယောင်ကိုပြန်ပြီးတော့ပြောင်းလိုက်အနက်ကဖြောက်တဲ့အခါမှာတုံးတယ်အဖြူကကြတော့ပြန်ဖော်တဲ့အခါမှာတုံးတယ်ကျွန်တော်တို့လိုချင်တဲ့နေရာလေးကိုပြန်ဖော်လို့ရပါတယ်โอเคအဲ့တော့ကျွန်တော်ကဒဲကြီးဖြစ်နေပါတော့ဒဲကြီးဖြစ်တော့ကြည့်မကောင်းအဲ့တော့
ကြည့်ကောင်ဟိုနာဒီနဲ့လိုက်ဖြောက်လိုက်မယ်ပြီးရင် breast တွေကျွန်တော်ပြောင်းပါမယ် breast တွေကတော့မျိုးစုံရှိပါတယ်ကြိုက်တာသုံးပါ okay ကျွန်တော်ဒီနားလေးကိုလည်းနည်းနည်းပပလေးပုတ်မယ် right click တခြားဟာတွေလည်းယူကြည့်လို့ရပါတယ်လူပုံရဲ့ day ဆိုကြည့်မကောင်းလေအဲ့တော့ကျွန်တော်နည်းနည်းလေးလိုက်ပြီးတော့ဟိုနာဒီနာဖြောက်လိုက်မယ် okay ရပြီနော် okay ဒီနေ့ဒါကျွန်တော်ကြိုက်တယ်ပြီးတော့မှလိုတို့ပို့ကျွန်တော်လုပ်မယ်ဗျာဆိုတော့အောက်ကလေယာအခုဆိုရင်မျက်လုံးဖွင့်လို့ရပြီပြီးတော့ဒီ layer mask အနက်ရောင်နေရာလေးကိုကလစ်တစ်ချက်နေတာပါအဲ့တော့ layer mask ကအနက်ရောင်ဆိုရင်သူ့ပေါ်မှာအဖြူချယ်ပေးရတယ်အဲ့တော့ကျွန်တော်အရောင်လဲလိုက်မယ်လဲပြီးတော့ရင် sauna brush တွေပဲသုံးကြည့်လို့ရပါပြီသုံးကြည့်လို့ရတယ်ဗောနော်အဲ့တော့ကျွန်တော်ဒီမှာ brush ကို okay ဒါလေးသုံးကြည့်မယ်နည်း site ကြီးလေးနဲ့ဗောနော်ဒီလောက်ဆိုရင်စက်မပြေဘူးအဲ့တော့ဒီ brush မြင်တခြား brush ပေါ့ဗျာဒါလည်းမဆို size ကိုနည်းနည်းကြီးလေးနဲ့ဒီလိုမျိုးပေါ့ဒီကောင်ဆိုရင်တော့တစ်ချက်ထဲနဲ့အဆင်ပြေဒါပေမဲ့အဲ့လိုအကြောင်းကြီးထားနေအဆင်မပြေဘူးအဲ့တော့ဒီလိုကတစ်ချက်ပြီးသွားရင်တခြား brush ပေါ့နော်တခြား brush လေးလေးယူပြီးသွားရင်တစ်ချက်နှစ်ချက်လိုက်ပြီးတော့ဂျားထဲမှာပုတ်ပေးပါ okay ဒီလိုမျိုးပေါ့ဒါပေမဲ့အဆင်မပြေဘူးအဲ့တော့အဆင်မပြေရင် control order z ကိုနှိပ်ပြီးတော့ပြန်ပြီးတော့နောက်ကြောင်းပြန်ခောက်ပေးပါကျွန်တော်ဒီမှာတစ်ချက်တောက်လိုက်မယ်ဗျာ okay ပြီးဒီမှာတစ်ချက်အဲ့တော့များသွားတဲ့နေရာကိုပြန်ပြီးတော့ဖျောက်ချင်လေဒီမှာကျွန်တော်တို့အယောင်လဲလိုက်လဲပြီးတော့ဒီနေရာတွေပြန်တောက်ပေးလို့ရတယ်အဲ့တော့ပြီးတော့ရင်ကျွန်တော် brush ကိုနည်းနည်းပြောင်းကြည့်အောင်မယ်ဗျာဒီညမှာတစ်ချက် sorry အယောင်ပြန်လဲပါပြီးအကြီးတစ်ချက်လောက်ကြည့်လိုက်အောင်နော် okay ဒီနီအောက်ပိုင်းကိုကျွန်တော်တိတ်မကြိုက်ဘူးတော့ဖြောက်တဲ့နေရာလေးကျွန်တော်လိုက်ဖြောက်လိုက်မယ်ဗျာဒီနေထားဆိုရင်တော့ကျွန်တော်ကြည့်လို့အဆင်ပြေနေပြီပေါ့နော်ဒါတော့ကို brush သုံးတဲ့ပေါ်ပဲမူတည်ပါတယ်ဒီ brush ကိုအခုဆိုရင်သူကဒီလိုမျိုး direction မလားကျွန်တော် direction လှည့်ရင် right click ထောက်လိုက် right click ထောက်ပြီးတော့ကျွန်တော်ဒီမှာဒီကောင်လှည့်ပေးလို့ရ direction ပြောင်းတော့အဲ့ဒါဆိုရင် brush ကဟို direction တစ်ခုတည်းမဟုတ်တော့ဘူးပေါ့နော် okay လို့ဖြစ်သွားပြီဒါဆိုရင်အဆင်ပြေလောက်မယ်လို့ထင်ပါတယ်เนาะအောက်ကပြီးသွားရင်ဒီအောက်ကပုံပေါ့နော် sorry အပေါ်ကပုံကိုလည်းကျွန်တော်တို့မကြိုက်လို့ရှင်ထပ်ပြီးတော့ brush တွေထပ်ထည့်ပေးလို့ရပါတယ်ကျွန်တော်ဒီမှာများများလေးထည့်ကြည့်လိုက်မယ်ဗျာကြီးလေးပေါ့ okay ဒါဆိုလို့ရှိရင်ကျွန်တော်တို့ disperation effect တစ်ခုရပါပြီဒီကတော့ brush 2သုံးသွားတာပေါ့ဗျာအခုမှ brush 2လေးများများရှိထားရင်ပိုကောင်းပါတယ်ဒီကောင်အမှုံလေးလွင့်နေမှာဆိုတချို့ဒီမှာဆိုအဖက်ကြီးတွေပေါ့နော်အဖက်ဟိုလွင့်သွားတဲ့ဒီအစာလေးတွေကအကြီးတွေလည်းပါနေရမယ်တိတိလေးတွေလည်းပါနေရမယ်အဲ့ဒါဆိုပိုမိုက်တယ်မလိုချင်တဲ့နေရာတော့ပြန်ဖြောက်ပေါ့ okay အဲ့တော့ပြီးတော့လည်းဒီမှာ obviously အတိုး short တွေနေလေ obviously ရဲ့ flow ရဲ့ချပြီးတော့လေဟိုနာတစ်ချက်တောက်ဒီနာတစ်ချက်တောက်အဲ့လိုမျိုးပေါ်လိုက်ပြောင်းလိုက်လေးတွေလုပ်ပေးလို့ရပါတယ် okay ဒါဆိုရင်ရသွားပြီအဲ့တော့ဒီပုံမှမဟုတ်တခြားပုံတွေလည်းစမ်းကြည့်လို့ရပါတယ် theory ကတော့ဒါပါပဲကျွန်တော်တို့ layer ကိုနှစ်ခုပွားတယ်ပေါ့နော်ပုံဟိုဒီ layer နှစ်ခုရှိနေပေးရမယ် layer နှစ်ခုမှာအပေါ် layer mask အဖြူတက်တယ်ပြီးသွားရင်ဒီ layer mask အဖြူမှာအနက်ရောင် brush နဲ့ brush 2နဲ့ကျွန်တော်ဆေးအနက်ရောင်နဲ့ခြေတယ်အောက်က layer မှာကျတော့ layer mask ကိုအနက်ရောင်တက်တယ် liquifying ထည့်ပြီးမှကျွန်တော်တို့ဒီမှာ layer mask ကိုအနက်ရောင်တက်ပါပြီးတော့လို့ရှိရင်သူ့ပေါ်မှာအဖြူရောင်နဲ့ခြယ်ပေးပါမယ် brush 2နဲ့เนาะအဓိကဒီလိုမျိုး disperation effect လုပ်ဖို့က brush design တွေများများလိုပါတယ်အဲ့ brush design ကကျတော့ particle brush ပေါ့နော် particle brush တို့မဟုတ် broken brush ပေါ့ဒါတွေယူသုံးလို့ရပါတယ် okay ဆိုတော့ဒါဆိုရင်အဆင်ပြေလောက်မယ်လို့ထင်ပါတယ်ကျွန်တော်ရဲ့ဒီမှာတခြား tutorial တွေနဲ့အတူပြန်လာခဲ့ပါမယ်เนาะကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပေးဖို့ပြောချင်ပါတယ်